ကျေးဇူးတော်ရှင်အေကမဟာပန္နိကဘုဟုဆရာတော်ဘုရားကြီးအမရပူရံမျိုးဘင်္ဂါရုဒ္ဓတမန်ကြီးတော်တွင်သတ္တရဲ့ဆိုတာမရိတ်၆ခု၌ဟောကြားဆုံးတော်မူသောသီလသမာဓိပညာရေးကြီးပုံမဟာမိတ်္တယဟဥပမာပြတရားတော်သမားရေဆိုတော့ဘာမှလည်းရေကြည့်ရတော့တခုတော့အာရုံကြီးပေါ့ဒီကြီးမှုကိုဆရာကိုသမားရေဆိုတော့ဒီကြီးမှုကိုဆိုပြီးသမားရေဆိုတော့ဘာလဲဒီကြီးမှုကိုဆိုတော့အဲ့ဒီဒီကြီးမှုလေးရှိပြီဆိုတော့ဒီညာလည်းတခုတော့လည်းအကြီးပါပြညာလည်းပြတ်ပါလေလို့ဟောတယ်။အမရိကြီးတတိယအကြီးပြညာလည်းပြတ်။ဟောတော့ဘုရားကောင်းကြတယ်ဆိုလို့ရှိရင်ဘုရားကောင်းတဲ့လူရှိတဲ့ငုံပြင်းနေတဲ့ဘုရားကြီးကိုဓမ္မရရောက်လို့တွားလို့ဒီဆင်းရဲကြီးမှဆက်လက်လို့ရလို့ဘုရားမှာပြောလို့ရှိရင်ဒီငါးရုပ်ကြီးကြီးမှုရောဒီတတိယအကြီးမှုရောဒီပြင်ညာဆက်မြတ်မှုရောအရေးကြီးဆုံးပဲဆိုတာဒီကနေ့ကပါသံဃာရေးကြီးပါတော့အဲဒီတတိယအမာရိပြင်ညာဘာဂရမရေကိုတစ်ကလုံးတောင်းတာဘုရားရှင်ဒါရီတော့ဘုရားပါလေဆိုတာမှတ်ချက်ပါသံဃာရေးပါလေသမารုတော်တော်ကြီးသမารုကြီးကြီးလာတယ်ဆိုလို့ဆိုတာအဲဒါဆန်းပါဘူးဘယ်လိုကောင်းလို့ဒီဘက်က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 ကောင်းလို့အဲဒါကမသိဘူးဘာကြောင့်လဲဆိုတော့အလုပ်ကိုကြီးပါတယ်လို့ပြောနေတာအလုပ်ကိုကြီးပါတယ်ဆိုလို့ဆိုရင်ဆန်းတဲ့ဒီဘက်ကနေဘူးလေအဲ့ဒါလည်းကြည့်ရအောင်။အဲ့ဒါဘယ်လိုတက်ပြီ။ဘာလို့လဲဆိုတော့ဘာလို့မလုပ်ရလဲ။သူကအလုပ်ပေါ်တိုက်နေလို့ခွာ။ဒီတော့ဒီတော့။သူကလည်းပေါ်တိုက်နေလို့ခွာလို့သင်္ကန်းကလေး။ဒီမှာလည်းဘာရမလို့။ဘုန်းကြီးပြောတဲ့ဥပဒနာ။ဘုရားမောင်မောင်ညာလို့။ဘုရားမောင်မောင်ဆိုလို့ရှိရင်။အဲအဲ့ဒါကနေငောင်းမှုလည်းမလာဘူး၊ညောင်းမှုလည်းမလာဘူး၊တောက်မှုလည်းမလာဘူး၊ဆောက်မှုလည်းမလာဘူး။ဒါနဲ့ကိစ္စပေါ်မှာတာသမားကြီးကြီးရောက်တာ။ဘာလို့လဲဆိုတော့ငောင်းမှုကညာလုံးလို့ဆိုတာမလား။သမားကြီးကပြောတယ်ဆိုတော့ပြောတဲ့ကိစ္စ၊ဒီကတော့ဒီနေ့မှသမားရဲ့လူလူတောက်ဆောင်လို့လာတဲ့အခုလည်းလာတာ။အဲ့ဒီအဲ့ဒါကိုသမားကကအလုပ်ကရကိုဟောတယ်လို့ဆိုတော့အလုပ်ကရကနားပြီးတာ။အံကိုဟုတ်ကြည့်နေနေနေဟောရရလာတတ်တယ်ဘယ်လိုမှမဟုတ်တော့မဟုတ်တဲ့ကမလာဘူးလက်ရပုံဆက်နေတာဘုရားဝေဒနာရောတမာရီကြီးအောင်လို့ဉာဏ်လေးကအပြည့်ဉာဏ်ကြီးတတိယလေးသာတော့ဘုရားပြောပြောတယ်ဘုရားအတတ်တယ်ငါလိုက်တာအဲ့ဒါတရားနာရဘေးကိုရမဲ့ဆက်ဆုံးချက်တမာရီအညာအဲ့ဒါဘာမှအဲ့ဒါဘယ်ဝင်မလို့ဖတ်ကြပါနဲ့ဆိုတော့အခုရစစ်တာရပ်ပါတယ်။ဘယ်ဝင်မလို့ဖတ်ကြပါနဲ့အခုရစစ်တာရပ်ပါတယ်။ဘာရော။ဆိုင်းနေတဲ့ပုဂ္ဂိုလ်ရောရောပြောင်းလဲအရုံးမဟုတ်တဲ့ဘာသာပုဂ္ဂိုလ်။ဆရာကျင်တာကျင်ရတာနေပြီးကျင်လဲကျင်ရတာနေပြီးကလာအဲကျင်လာတဲ့ဆောက်မှာပဲကျင်မှန်းသိတော့တယ်။ဘာမှမလုပ်ဘူးလို့ဒီကနေ့လို့ဆိုတာကျင်းလာလေကဘူးကြည့်ရအောင်ဒါတော့ကျင်းတော့အားကြည့်ရအောင်ဘာကျင်းလဲကြည့်ရအောင်အခုဘာလို့လဲဆိုတော့ဒီတစ်ခုလုံးလုပ်နေလို့ဘာမှမဆိုရဘူးဘယ်လိုကြောင်မလဲလောကီလက်တွေလက်နေတဲ့ခါကျတော့မထနိုင်တော့ပြီတော့ငနာရီအားကြည့်နေတယ်တကယ်ဘူးဘယ်ငါလဲဘုန်းကြီးတို့ဘောကြီးကငနာရီအားကြည့်ရအောင်ဘောင်းကလေးဒီကြောင်ပေါ်မှာဝေဒနာပေါ်မှာသမာဓိအကြည့်ရတယ်လို့ပြောတယ်။ဒါတခြားတော့အောင်မောက်ကျလာတော့ခရာပုံရအောင်ပြုလုပ်တယ်။အဲ့ဒါတခြားတော့အာယုံကို
I don't know.
ਉਹ ਜਿਹੜਾ ਉਹ ਜਾਣਾ ਕਿ ਉਸ ਤੋਂ ਕੀ ਹੋ ਰਿਹਾ ਹੈ ਨਾ ਅਨਸਰ ਕਰ ਰਿਹਾ ਹੈ ਅਦਾ ਜੇ ਜਿਹੜਾ ਜਿਹਨੇ ਜਿਹੜਾ ਉਹ ਮੇਰੇ ਨਾਲ ਕੋਈ ਗਾਇਨ ਨਾ ਕਰਾ ਉਹ ਨਾ ਨਾ ਦੱਸਾਂ ਨਹੀਂ ਨਹੀਂ ਨਾ ਨਾ ਜੀ ਕਰ ਨਹੀਂ ਦਾ ਆ ਜੀਰੋ ਉਹ ਨਾ ਨਾ ਦੇਗਾ ਉਹ ਨਹੀਂ ਦੇਗਾ ਕੋਈ ਅਰ ਉਹ ਨਾ ਨਾ ਦੇ ਬਾਰੇ ਵਿੱਚ ਨਹੀਂ ਜਾ ਨਾ ਜੀ ਮਾਇਆ ਦੇ ਜੀ ਕੀ ਕਰਾਂ ਮੈਂ ਨਾ ਨਾ ਦੇ ਕੋਤਾ ਨਹੀਂ ਕਰਾਂ ਅੰਨ ਦੇ ਦੇ ਕੋਰੋ ਵਾਰੋ ਰੋ ਵਾਰੋ ਜੀ ਤਾਂ ਨਾ ਰਾ ਨਹੀਂ ਆਉਂਦਾ ਨਾ ਮੈਂ ਤੇਰੇ ਜਨਮ ਨੂੰ ਗਾਉਂਦਾ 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 ਨਾ ਮੈਂ ਤੇਰੇ ਜਨਮ ਨੂੰ
ولكن يجب ان يكون هناك افضل من اجل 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 ان يكون هناك ولكن يجب ان يكون هناك افضل من اجل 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 ان يكون هناك افضل
ဒီလိုအဲဒီစီးရတော့ဘုရားတရားအဲ့ဒီဘယ်ရပြတမောတဲ့ငံတရားရဲ့ယုတ်ယုတ်ပြီးသူ့အတွက်ပြီးတော့ဟောပြီးရတယ်ငါကလည်းရေရေနဲ့နိုင်မတ်ကြသူဘယ်မှာပတ်လာနေကြလာမလို့မှာပတ်အဲ့တော့ဘုရားသူအားလုံးလာလို့ဒီဘယ်မှာရဟုတ်ပြီလက်ပြရတာအားလုံးလည်းကြောက်ဒီကြောင်သားတွေကလည်းသူသားကကြီးတက်ကိုအရေးကြီးတယ်အားကိုးနေတယ်
好了
ما هو هذا؟ هذا هو ما هو مالك؟ هذا ما هو من مالك؟ بس هذا ما هي يعني؟ هذا هو؟ كان من مالك؟ هو ما هو كان من مالك؟ من مالك؟ هذا هو؟ أنا أقول أنا أنا أقول لك أنا أقول لك
ဒီလိုလေးပါအဲ့ဒါကလည်းဒီလိုမျိုးမျိုးရောက်တယ်အေးဒါလည်းကတော့သူပြောတဲ့ဒိဋ္ဌိနဲ့ကပတ်နေတာပါဉာဏ်နဲ့ကြိုးရလိုက်ပါဒီကနေ့တောင်းလို့ကျိုးကျဆင်းဆုံးလို့အတန်းကြီးတည်းပြောတာ။ဘယ်လိုတောင်းတော့လို့ဆိုနေတာဆိုတော့လူတွေကပါတော့။ဟုတ်ကဲ့။တောင်းတော့လို့ဆိုနေတာကဘုရားနာတော့လူတွေကဟုတ်ကဲ့။ဘုရားကလည်းဘယ်လိုလဲလို့ပြောတော့လူတွေကတော့ဘာပြောတော့ဘယ်လိုလဲ။ဒီတော့ဘုရားကလည်းအဘိဓမ္မာကျမ်းတော်ကငါးဘောရကျမ်းတော်ကတမကားရကျမ်းတော်ကငါးဘောရ။အခုတော့သူဟောနေတဲ့ဘောရကနေ။သူကတော့တမကားရကြားပုံတော့ဆုံးကျင်ကြရတယ်မဟုတ်လား။ကြားပုံသွားလို့ဆုံးကျင်ရတာလား။ဒီကောင်ရတာကဒီနာတောင်းရလို့။သူကအမှုကောင်ပုံသွားတော့ဘုရားကတော့ပြောရသေးတယ်။ဘယ်လိုမှပိတ်ကြပုံသွားတော့ဘုရားရယ်နဲ့ဒီတိုင်းကြီးနဲ့ဒီလိုဆောင်ရအောင်။အခုကနေဆောင်ရတဲ့ဘုရားရယ်ကမင်းရတာ။ဘိုးဘိုးလူတွေကသာ။ဘုရားရယ်နဲ့ဘုရားရယ်ကိုစိတ်ဆင်းရတာ၊ဒုက္ခံကြတဲ့ဆင်းရတာ၊ဒုက္ခံကိုအသေးစားကြည့်ရတာ၊ငါးဘောကရှိရတာ၊သမတ်ကရှိရတာ၊ဘယ်လိုမှရှိရတာ၊ပုံမှုလားဆိုတာမျိုးကြည့်။အခုကဒီလိုပြော။ဒီလိုပြော။အဲသမတ်လာတာတော့ကြာပြီ။ပုံမှုကြရရအံရည်ရတဲ့ဘုံကြောင်ကောက်တာလာတဲ့အခါကျတော့ပုံမှုကိုဆိုတော့တော့ပုံမှုဘယ်လိုလဲပုံမှုကိုဆိုတော့ဒီကြတယ်ဟုတ်လားအဲ့တော့55ရုပ်ရှိတဲ့ပုဂ္ဂိုလ်တွေကအမိက50တောင်ကောက်ပါနေရတော့ဒီလို55ကျော်ကိုတောင်းကုန်ကြရတယ်ကအများကြီးတော့ဘယ်လိုလဲဘယ်လိုလဲရှိတယ်လို့မသိဘူးဒီလိုပုံမှုကလည်းညာလောက်လောက်ကဘယ်လိုလဲအဲ့တော့ရတော့ဒီဒီကလမ်းကကောင်းတယ်တော့ကျန်နောက်ကလောင်းကောင်းကုန်ကြတယ်ကျေကလောင်းဆက်ဆက်တယ်ဘယ်လိုလဲအဲ့တော့ဘယ်လိုလဲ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 နောက်ကောင်ကဘယ်လိုလဲမြင်ရတာပုံအတွေ့ရရှိကြတာဟုတ်လားဘယ်လိုလဲလဲသူ့ရဲ့လောက်လုပ်နေတယ်အတွေ့ရမြင်လိုက်တာဟုတ်လားအတွေ့ရကသူ့ဟင်းကဘယ်လိုလဲအတွေ့ရမြင်လိုက်တာဆိုတော့ဟုတ်လားဘယ်လိုဦးမြဲဆိုတာလဲဘယ်လိုလဲပြောလို့လာတယ်ဆင်းမှာဘယ်လိုခံကြတာဒီကလူကိုယ်ကပြည့်စုံပုံပြန်ရေးပန်းတက်ဖို့လိုတာဆင်းရတယ်ပြေပြေလေးရတာပြည့်စုံမယ်ရက်ပြီးလို့ဘယ်လိုလဲအဲ့ဒါရေကလေးလိုတော့ဘယ်လိုဆိုတာလဲတိုင်းချင်းလေးဘယ်ရေကလေးလိုတဲ့ပုဂ္ဂိုလ်ကဒီအဖို့ပြောရည်အောင်လို့ပုဂ္ဂိုလ်ကအဖို့ကလည်းအဖို့လည်းရလို့ဒီအဖို့စတာတဲ့ဒါကိုပြောရမှာပါဟုတ်လားဘယ်လိုလဲဆိုတော့ပုဂ္ဂိုလ်တွေဆိုတာလည်းဝင်နေတယ်အဲပုဂ္ဂိုလ်တွေကတော့တော်တော်ခံတတ်ကြတယ်ဆက်လက်နေတာကမြင်နေကြတယ်ရုပ်ထုတ်ကြတာသူကြတယ်ဝေကြတယ်ပုဂ္ဂိုလ်ကြီးကြတယ်ဟုတ်ကဲ့ဒီလိုမျိုးပဲပုဂ္ဂိုလ်ကြီးဆက်ကနေစီကြရတယ်မြင်ဟုတ်ကဲ့ပုံကြတယ်ဟုတ်လားအဲဒါလည်းပုံစံကအဲဒါကဘယ်လိုလဲအဲဒါမရဏမင်းရဲ့လုံးနဲ့စမ်းဟုတ်လားဘဝရင်းဖြစ်စမ်းဘဝရင်းဖြစ်စမ်းမင်းတို့ဘုရားကြာရင်ကြာမကြာတိုင်းလည်းဖြစ်လိုက်တယ်။ဒါတော့ဘုရားကြာရင်တို့မဟုတ်ဘူးလေကြာ။ဘယ်ကနာပြမှာလဲ။ဘုရားကြာရင်မင်းတို့ပြင်းနေလို့ဒါကမှဒီသက်ပြောင်းနိုင်တယ်ဒါကမှတရားကဘုရားတွေပြည့်ရဲ့။မဟုတ်ဘူးလေဒီတိုင်း။ဘုရားကြီးကအခုတော့ဒီကမင်းတို့ရမှာကြာ။ဘာကြိုးရတဲ့ဘုရား။ဘုရားကြီးနဲ့ကြာတဲ့ဘုရား။အဲ့ဒီရမ်းကရတဲ့ပုဂ္ဂိုလ်ကြီးပဲဆိုတာတော့ကြားပါအမေကိုစောက်ကြတာကအဲ့ဒါကောင်းကြတယ်အဲ့ဒါမရမမင်းရဲ့လက်နဲ့စမ်းပြီးကြတာမင်းသရီသာမင်းသရီသာဟုတ်လားဘာလို့ဒီလိုပြောရမင်းရဲ့ကြီးနဲ့ပုံပုံရဲ့ကြောင်ကြောင်မကြောင်လောက်ကျလဲပြနေတာဟုတ်လားဘာကောင်းကြဘာကြဘာကောင်းဆန္ဒရှိလုံးကြတာသူ့လက်ကုန်းကတောက်ကြတယ်ရဘာကောင်းလဲဘယ်လိုလဲဒါကြောင့်ဘာမှမဟုတ်ဘူး။ဘာမှမဟုတ်ဘူး။မကြည့်ရမဖြစ်ဘူးဆိုတာလေးကရောက်။ဘယ်လိုလဲ။အဲဒါဘယ်မှာရုပ်လိုတဲ့လဲကတော့ဝေဒနာနဲ့စိတ်တက်တက်ကြီးကလာ။ဘယ်မှာကကြည့်တယ်ဆိုတာလေးကတော့ဖြစ်။အဲဒါဖြစ်ဖြစ်။ဘယ်လိုလဲ။ဘာမှမဟုတ်ဘူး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 ။အဲ့ဒါကဘယ်လိုလဲ။အဲဒါကဘာလို့လဲဆိုတော့ငါလည်းကဘာမှမဟုတ်ဘူး။ဘုန်းကြီးကဘာလဲ။ဘုန်းကြီးကဒီလိုလေးကဘုရားတွေကပြောတာ
I don't know what I'm saying. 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 I don't know what
أنا أقول لك أنا أقول لك
ဘာမှမသာဥစ္စာတော့လားအနာဝိရောဓတော့ကြောက်အများကြီးဆိုတာဒီတိုင်းလာဆိုလို့ပြောနေတာဒါကတော့လည်းအမှတ်အတိုင်းကြောက်နေတာဟုတ်လားဘာကြောက်ကြောက်လို့ခန္ဓာကိုယ်ကြီးကလည်းဒီမှာတန်နေဖြစ်ပြီးတော့ဆင်းရဲတဲ့ပုဂ္ဂိုလ်ကတော့နားလို့မထောက်ပြတာရတယ်ဘယ်လိုလဲတော့ပြောတာသူ့ခေါက်လာဘူးတာပြောနေတာအဲငါကောင်းလို့ပါလို့ပြောနေပြီသူ့ခေါက်လာတာအဲ့ဒီကိုယ်ကလာဟုတ်လားဟုတ်လားအလောကံကအောင်ဆင်းရဲတယ်လို့ဆိုရတယ်။အလောကံကအောင်ဆင်းရဲတယ်အနတ္တရမတ္တ။ဆင်းရဲတယ်။အလောကံအနတ္တကအောင်ဆင်းရဲတယ်ဆိုမနဲ့ကတော့။ဘုရားလား။အဲ့တော့ဘုရားဟောတဲ့ပြောရတယ်။အဲ့တော့ဘုရားကလည်းအလုံးလို့ဆိုရင်သိရတာကမနာကတော့ဆင်းရဲတယ်ပြောတယ်။အဲ့ဒါကဘုရားကဘုရားကိုအဲ့ကြလားဘုရားကောင်းတာ။ဘုရားလည်းမရှိတော့မှဘုသူ့ရှိတယ်လို့ဆိုဆင်းရဲတယ်။အဲ့ဒါကျရကြက်ပေါ်လာဘူးဟုတ်လားဟုတ်လားဘုရားမဖူးဘူးမပြောကြဘူးအဲဒါကအဲ့ဒါလည်းဘုရားကဘုရားကလည်းရုပ်တုံနေတော့မှာအမှားကူအမှားကမာရီမှာဒီညာနဲ့ကြောက်ဘူးဘုရားကပြောပါလာတယ်ငါတို့ကတော့ဘုရားငန်းကြီးကအဲ့ငါရဲ့ငါရမဘုရားကမှာဘုရားကမှာဘုရားကငါငါငါဘုရားကဘုရားဟုတ်လားဟုတ်ကဲ့ဟုတ်ရမယ်။ဒါကကျိုးကတမားဘူး။တမားဘူးတင်လာ။ဘုရားတော်။ဘုရားလာတဲ့ခါကျတော့ဘုရားအဆုံးပေါ့ဘူး။ဘုရားဥပဒေကတော့လို့ဘုရား။ဘုရားအဆုံးပေါ့တာ။ဘုရားကတော့လို့ဘုရား။ဘုရားကြောင်းလာလို့ဆိုရင်ဘုရားနာပတ်ကြတာမှာ။ဒါကတော့အဘိုးလာတယ်။အဘိုးလာတာ။ဘာသာဘုရားပူဇော်လိုက်တာ။ဘုရား။ဒါကတော့ဒါကတော့မင်းမောင်တမားရည်ညာရည်တို့တမားရည်ညာရည်ဒီအဝါကအာရုံကမြင့်တယ်လားမဟုတ်ဘူးပြည့်ဒီကစတန်းကြောက်တာနောက်ရောက်ဆိုင်တာမဟုတ်ဘူးပြည့်အဲဒီလိုလောလောဆယ်ပြည့်ညာရည်ဒုက္ခရကဟုတ်လားတောက်ပါလို့ကြာဒါကဘာလို့တောက်ဒုက္ခရကတောက်ပါလို့ကြာဆိုတော့ကဘာလို့ဒုက္ခရကဒုက္ခရကကတမားရည်ရုပ်ပါလားအဲ့ဒီကတော့တမန်ကြီးငါရဟုရတယ်အားသာနေအလားတူတယ်ဘုရားအလားတူတယ်ဘာအမှုရပါဘယ်တော့ကြာလိုက်ကြတာအားသာပြောတော့ဘုရားဘုရားကတမန်ကြီးကိုတော့ဆောက်မှာလို့ပြောအဲ့ဒါကြောင့်ဘုရားကပြောတော့ငါကလည်းဟုတ်လားအဲ့ဘုရားကပြောတော့ဘတ်တော်ကကြာဘုရားဒါကဘုရားကိုဒါကိုဆောင်ကြာဘုရားကတော့အဘိုးရောင်းတဲ့လမ်းပေါ်တော့ဒီလမ်းကတန်းတဲ့လမ်းအပြင်ဒီလိုရလားဒီကောင်ကဘယ်နာမှာကြောက်လို့ချင်းဒီဘုတ်ကိုပြွားလာလို့နေနေမလို့နေတာဘယ်နာမှာမပြဘူးဘယ်ကုန်းဘယ်ကန်းကမှမပြဘူးကြောက်ဘုံကန်းလည်းကြောက်တယ်ဒါကဆုံးဘယ်မှမကြောက်ဘူးကြောက်ရလားဘုရားကိုဒီလိုအဘိုးကသုံးညင်းကြတယ်ဒါသုံးချက်ကိုကြားရတာညင်းရတာအဲဒီကောင်ကတော့ဘာလဲအာကနာရုံးကဒုညာနာရုံးကလောလောဆယ်ဆယ်ကဆိုတဲ့ရိုးကိုလည်းတော့ပြောဟုတ်လားအင်္ဂဝါငါတော့ဟုတ်လားဒါကတော့မလုံးကပုဒ္ဒကဝေနာပေါ်တယ်နာမမထာမအေယာမသေဝေနာပုဒ္ဒကဟုတ်လားအေယာပုဒ္ဒကမအေယာကိုပါတဲ့ခါကျတော့ဟုတ်လားအာရုံရမယ်၊ဒုညာရမယ်ဆိုပေါ်အောင်မှတ်မှတ်လို့။ဘယ်လိုရတာကအာရုံရမယ်ညာ။အဲဒါကိုပြောပြတော့ဒီကမကောင်းတဲ့ဘာအမှုဆန့်ခါဒီလိုထောက်ရမယ်လား။အဲဒါကိုပြောပြတာလည်း။အဲဒီကောအဲဒါကိုပြောတော့ဆက်ကြတော့ပေါ်ပေါ်ပေါ်ဘူးလား။ဘူးလား။ငလုံးပါလို့ဒီငလုံးပါလားအဲဒါကိုနားလည်ပြောတာပေါ်လား။ဒီကတော့ကောင်းပါလား။ဒါကငုံနာလူကိုကျိုးကြည့်ကြိုက်ဆုံးပါပြီ။နာမနာရောကကျစ်ပြပါနေတော့။ဒီကူပြတ်ခါတာကနေတော့။ဟုတ်ကဲ့။အဲဒီလိုမြန်မာလူစမတ်ကအားရမှာမကျော်ဘူး။ဒီလိုပါလား။ဘယ်ကတော့ဘာသာနာ။ဘယ်ကတော့ဘာသာနာ။ဘယ်ကတော့ဘာသာ။မြန်မာလူကဥပါရာ။ဝေနာကိုပြတ်ဆုံးတဲ့လူက။အင်းငါကဘာလို့လဲ။မကမမအဲ့လူက။ဘယ်လိုလဲ။အာမေနမောတ္တဟောဘုရားကဝိညာဉ်ကဒါမျိုးကောင်းမှာပြည့်ရတာဘုရားကဝိညာဉ်ကဒါရောဒါရောဆိုတာဟိုမင်းရောတော့တရားနဲ့တရားကိုလုပ်လို့ရတယ်ဘုရားကမြေကြီးအင်းတို့ကဘုရားကမြေကြီးမောက်ကောင်ဘုရားမြေကြီးအင်းတို့ကဘုရားကမြေကြီးမောက်ကောင်ဒါဥပါဘုရားဒါဟုတ်လား
ဘုရားနာကြီးကဘုရားမုခင်ကဘုရားကဆိုအဲ့ဒီကောင်ကဘုရားနဲ့ဘာမှမဟုတ်ဘူးဘုရားတုံးပြီးခေါ်ပြီးတော့ဥစ္စာတွေတော့တော်တော်ကောင်းဘူးဟုတ်လားကိုကြီးကိုကိုကြီးရဲ့ဘက်ကိုခံရလို့ဆိုဘုရားဘက်ကိုမခံဘူးဘုရားဘက်ကိုခံတာကိုခင်ဗျားတို့ကညာပတ်တာဟုတ်ပြီဒီကောင်ကလည်းရပါတယ်ဟာကိုကြီးကိုလည်းကပါတယ်Thank you.